ဗြိတိန်ကဆန္ဒမဲပေးပြီး EU ကနေခွဲထွက်ပြီးနောက်စကော့တလန်ရဲ့ဒုတိယအကြိမ်လွတ်လပ်တဲ့လူမှုဆန္ဒခံယူပွဲကျင်းပဖို့အလားအလာမြင်မာနေတယ်လို့စကော့တလန်ဝန်ကြီးချုပ်နီကိုလာစတာဂျင်ကပြောကြားလိုက်ပါတယ်စကော့တလန်ကသူဆန္ဒကိုဆန့်ကျင်ပြီး EU ကနေထွက်ရမယ့်အလားအလာကိုရင်ဆိုင်နေရတာကတော့ဒီမိုကရေစီအရလက်ခံနိုင်စရာမရှိဘူးလို့နီကိုလာစတာဂျင်ကပြောပါတယ်စကော့တလန်အစိုးရကတီးခြားလွတ်လပ်တဲ့ဆန္ဒခံယူပွဲကျင်းပနိုင်စေရန်ဥပဒေပြုရေးစတင်ပြင်ဆင်တော့မှာဖြစ်တယ်လို့စတာဂျင်ကပြောပါတယ် EU ထဲမှာဗြိတိန်ထွက်မထွက်စကော့တလန်ကမဲပေးခဲ့ရမှာ EU မှာဗြိတိန်ဆက်နေဖို့ကို60နှစ်ရာခိုင်နှုန်းEU ကနေဗြိတိန်ထွက်ဖို့ကို38ရာခိုင်နှုန်းနဲ့ EU ထဲမှာဗြိတိန်ဆက်နေမယ့်ဘက်ကအနိုင်ရရှိခဲ့ပါတယ်ဗြိတိန်တနိုင်ငံလုံးအနေနဲ့မဲပေးခဲ့ရမှာတော့ EU ကနေခွဲထွက်မယ့်ဘက်က52ရာခိုင်နှုန်း EU ထဲမှာဆက်နေမယ့်ဘက်က48ရာခိုင်နှုန်းနဲ့ခွဲထွက်မယ့်ဘက်ကအနိုင်ရရှိခဲ့ကြောင်း BBC သတင်းမှာဖော်ပြထားပါတယ်ဒီသတင်းကိုကျော်စုဝင်မှဘာသာပြန်ဆိုထားပြီးတင်ဆက်သူကျွန်မတေဆူအောင်ပါ